တော့ငါက power IC ကျွန်တော်တို့ဒီအချိန်မှာ power IC ကိုဖြုတ်မယ်ဖြုတ်ပြီးတော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ caching မှာ caching ရင် caching ကြိုးလေးတုံးမယ်ထင်းဥစီချော်လေးတင်မယ်အဲ့လိုမျိုးကျွန်တော်တို့ရှင်းတယ်အ caching ပြီးသွားတဲ့အချိန်မှာကျတော့ထင်းဥစီပပလေး sorry caching ဝါအချိန်မှာထင်းဥစီအချော်ဟုတ်ပါတယ်ပပလေးပါထင်းဥစီအချော်ပပလေးကိုဒီနေရာမှာပို့လိုက်တယ်ဒီ power IC အောက်ဖြုတ်ထားပြီးသားနေရာမှာပို့တယ်ပြီးတော့ power IC အထိုင်မှန် market မှန်ကိုပြန်လွှဲလိုက်တယ်ဒီလိုဖတ်ရင်တော့ media tag လို့တမ်းမြင်ရပါတယ် market နောက်မှာဒီဘက်အောက်တောင်းမှာပါပြီးတော့သူ့ဘေးနားမှာကျွန်တော်ကြေးအောင်လေးတွေတွေ့ရမယ်အဲ့ဒီ marketing လေးတွေမှန်အောင်တတ်ရပါတယ် marketing အထိုင်းနေရာပြန်ချပြီးတဲ့အချိန်မှာဟော်ကန်နဲ့ပြန်ထိုးတယ်ဖြုတ်တော့က390 493နဲ့ပြန်တက်တဲ့အချိန်မှာ493နဲ့ဆိုရင်ကျွန်တော်လွတ်ထွက်သွားမယ်အောက်ကထင်းစီများလဲလွတ်တယ်လီများလဲလွတ်တယ်ဒီ power IC နေရာအရွေးမခံနိုင်ဘူးဒါကြောင့်ကျွန်တော်တို့ကလီကိုရှော့တယ်အပူချိန်390လီ40ပဲကျွန်တော်ထားလိုက်တယ်ပြီးတော့ပြန်တက်ပါတယ်ဒါကျွန်တော်သုံးတဲ့အပူချိန်လီပါဒါမိတ်ဆွေတို့ဒီမှာရှိတဲ့အချိန်မှာကိုယ့်အိမ်မှာကိုယ်သုံးတဲ့အချိန်မှာ9000ဟုတ်ချင်မှလည်းဟုတ်မယ်9000အမျိုးအစားချင်းအတူတူမှာတော့မှကျွန်တော်တို့ဒါအပူချိန်လေးမှန်တယ်မှန်မှန်လို့မရပါဘူး IC တလုံးကောက်ကိုစမ်းဖြုတ်ပြီးကိုယ်တင့်တော်တဲ့အပူချိန်နဲ့ပဲဖြုတ်ပါကိုယ့်လက်ပေါ်ပဲမူတည်ပါတယ်ဘေးနားကဒီဟာလေးတွေထိမှဆိုးရင်လို့ရှိရင်ကျွန်တော်တို့ဒီတခြားအကာအကွယ်တစ်ခုခုနဲ့လောက်ထားပြလို့ရပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဗီဒီယိုဖိုင်လေးတစ်ချက်ကြည့်လို့ရမယ်ထင်တယ်ဒါကျွန်တော်ဖဲဝေးရနေတဲ့ပုံပါထင်းဥစီခဲပါလေပေါ်လေးရနဲ့ဆက်ပြီးပို့ပေးလိုက်လို့ရှိရင်ဒါခဲခွေရပြီးသားဖြစ်တယ်။ Power IC ဒီနားကျွန်တော်ပူတာပါ။ဆိုတော့တေချာအောင်ဒီနားတစ်ဝိုက်ကလုံးကိုကျွန်တော်တို့ခဲခွေရပြလိုက်ပြီ။ဒီနားတစ်ဝိုက်လုံးကိုခဲခွေရလိုက်တယ်။ဟုတ်ပြီ။ဒါဒီဗီဒီယို5မိနစ်ကြာဒီပြီးလဲပြီးတော့ဒီနားလေးအချက်လေးကြည့်ကြည့်ပါကျွန်တော် post နေလိုက်မယ်။အနက်တကူဒီမှာကျွန်တော် USB ခေါင်းမှာတက်ထားတယ်။အနီလေးနဲ့တစ်ချက်တွေ့လိုက်တဲ့အချိန်မှာဟောဒီ Power IC မှာကျွန်တော်ထင်းဥစီလုံးဝကွက်သွားတာဒီမှာ။ပူသွားလို့အရေးပျော်သွားတာပါ။အဲ့ဒါတွေ့ရပါမယ်။ MBR လည်းကြည့်လို့ရတယ်။ကြည့်ပြောသွားပြီအဲ့တော့ကျွန်တော်တို့က power IC ကိုဖြုတ်သွားမယ်မဖြုတ်ခင်မှာထင်းဥစီချော်လေးနည်းနည်းခံလိုက်တယ်ကျွန်တော်ကတော့မခံလဲရတယ်ထင်းဥစီချော်လေးခံလိုက်တယ်390 490သုံးပါတယ်အပူချိန်လေးတစ်ချာမှတ်ပါ390 490သုံးတယ်အပေါ်တက်တဲ့ကျွန်တော်လုတ်တဲ့အချိန်မှာပစ္စည်းလေးတွေလွင်ခဲ့ပါတယ်မလွင်ပါဘူးဇာန်ကလေးနဲ့မှဖြုတ်လိုက်ပါတယ် power IC ဒီရောက်သွားပြီအဲ့ချိန်မှာကျွန်တော် short ရှိမရှိသိချင်တယ်သိချင်တဲ့အတွက်ပြန်တက်ရတယ်ခုနတိုင်းပဲ front ampere မှာ supply ဖြုတ်ခွင့်ရှိအနေချိတ်အနေနဲ့တူတယ်။ MPR လုံးဝမဆွဲဘူး။ဒါဆို short ပြုတ်သွားပါတယ်။ဒီအောက်ကိုခဲရှင်းမယ်။ဒါကခင်းတဲ့ချော်လေးပုံလိုက်တယ်။ခဲရှင်းကျိုးပါ။ဒါစာကနာနဲ့ညှက်လိုက်တယ်။ဟော်ကဲနဲ့ကျွန်တော်ထိုးတယ်။အပူချိန်390 490ပဲသုံးတယ်။ short သုံးလို့ရတယ်နည်းနည်းကြာတယ်။အပူချိန်ကြီးပြည့်လေးနဲ့ကြည့်ရသုံးလို့ရှိရင်တော့မြင်တယ်။လေးလေးအများကြီးပြေးလို့ရှိရင်လုံးလေးလွှင့်သွားမယ်။လက်ရှိတော့ကျွန်တော်ဘာလို့မလွှင့်တာမတွေ့ပါဘူး။ပြီးတော့စာကနာလေးနဲ့ကျွန်တော်တို့ဒီသားလေးမှာခဲရှင်းကျိုးလေးကိုတခြားကြည့်ကြည့်ပါ။ဒီရစီးတဲ့လူတွေလဲရပါပုတ်ပြီးဆွဲရမှာတိတ်ကြည့်မယ်မထင်ဘူးဒါပေမဲ့လောက်တာမြင်လို့လိုတယ်လက်ဆောက်ကိုအရင်မြင်မြင်မလို့ပါဘူးမြင်မြင်ဆွဲလဲရတယ်နေနေဆွဲလဲရအဓိကအောက်ကခဲပြောင်လို့ပါဒီသားလို့ရှိရင်ခဲပြောင်တဲ့အနေအထားကိုတွေ့မယ်ခဲပြောင်သွားရပြီဒီလိုပုံစံမှာအဲ့ဒီပုံမှာကျွန်တော်တို့ထင်းစီပပါးလေးပြင်တယ်မယ်ပြီးပါဝိုင်းစီမာကတ်နှောင်းပြင်တက်ပြီးတော့ဟော့ကက်ပြင်ပေးပါမယ်နည်းနည်းအေးလောက်တဲ့အချိန်မှာမှတင်တာကိုသုံးပါအရင်ပုံလေးဆိုပြီးသုံးပါပါထင်းဥစီလေးကျွန်တော်ဒါလက်တန်းလေးနဲ့ပို့လိုက်တာပါထင်းဥစီအချော်ပပလေးပို့ထားတာပါပြီးတော့လည်း power IC marking ပြန်ကြောက်တက်ပြီးတော့ဟိုကနေထိုးတယ်ဒီမှာကျွန်တော်တို့ခုနကပြောတဲ့အတိုင်းတစ်ခုသိထားမှာအပူချိန်နဲ့လေတယ်ပါလေ40လောက်ပဲသုံးပါတယ်အရင်များလို့မရပါ